ဟဲ့သမီးနေပါလေလုံနေရလေ ဆလိုင်းလုံးညာလေဖေဖေရဲ့ဒီမှာဖြစ်တော့မှဆလိုင်းက နင်းမှပြန်လာဟင်းချက်ဖို့ဝယ်ထားတဲ့ဂျုံလေးစလိုင်းမဟုတ်ဘူးသိလား ရှိုးလို့တော့ရတယ်လေဖေဖေရတယ် ဒီစလိုင်းလောက်တာမှနံပြားဖြစ်နေပြီကြည်အောင် နည်းနည်းဖြစ်တော့လေဖေဖေတောက်လိုက်ကိုရုပ် နေပါဟာမသောသမီးအဲ့လိုစလိုင်းလောက်ရှင်တော့လားဟုတ်လား ဟုတ်တယ် ပြလောပြန်လာဝယ်လာခဲ့မယ်နော် ပိုက်စားလိုက်တော့ နမ်းလိုက်တာကွာဟဲ့ဒီမှာမလက်ကြည့် ဘာကြီးလဲဖေဖေရတယ်ဘာလက်ဖေးပြောနေတာလားဖေဖေ လက်ဖိတ်ပြောတဲ့ဟာလား တီးဦးလေ တခြားကြည့်လေဒီမှာစလိုင်း ဩဟုတ်တာပဲဆလိုင်းလုံးတဲ့ဥစ္စာလား ဟုတ်တယ်နင်မရော အပြင်သွားဟိုဘက်မှာအတင်းသွားတော့ ဟုတ်လားပြေးပါရောဆော့ဘာနေနော်ပြောရင် ဟုတ်နေရောင်လေးလုံးကောင်းလဲဆိုပန်းရောင်လေးလုံးနေမိသိဆိုပန်းရောင်လေးပဲကောင်းဒီမှာဆလိုင်းဖြစ်သွားပြီရှည်ပဲ